집에 가서 밤새 머리 쓰기 힘들 겁니다. 연습분들 준비되셨나요? 네. 가볼게요. အလုံးမင်္ဂလာပါကျွန်တော်တို့အဖိန်ဖြစ်ပါတယ်အခုကျွန်တော်ရောက်ရှိနေတာတော့2024 Soul Waterbomb Festival ဖြစ်ပါတယ်ဒီနေ့ Waterbomb ကတော့ Soul World Cup Stadium မှာမလုပ်ဘဲနဲ့နည်းနည်းဝေးတဲ့နေရာမှာလုပ်တာဖြစ်တဲ့အတွက်အော်ပါတယ်သို့တော်လည်း line up တွေကို share သုံးထားတာဖြစ်တဲ့အတွက်ခွင့်လွှတ်လို့အဆင်ပြေပါတယ် Soul Waterbomb လုပ်တဲ့အချိန်ဟာလုံးဝမုန်တိုင်းရာသီဖြစ်နေတယ်တပတ်လုံးမိုးရွာမဲ့အချိန်ဖြစ်ပေမဲ့လည်းကျွန်တော်တို့သွားတဲ့နေရာတော့ကံကောင်းစွာနဲ့မိုးတစ်စီးမှမရွာခဲ့ပါဘူးဒီနေ့ကျွန်တော် fashion ကတော့ waterbomb theme တစ်ခုကိုယူထားတာဖြစ်ပါတယ်နှစ်တိုင်းကတော့ကျွန်တော် waterbomb theme တစ်ခုကိုပဲအမြဲယူပြီး with လေးရှိရပါတော့ waterbomb ရဲ့ဒီနှစ်အပြင်ဆင်ကနှစ်ကနဲ့ဆင်တူပါတယ်နှစ်စဉ် vlog ဒီအများကြီးရိုက်ပေးခဲ့တာဖြစ်တဲ့အတွက်ဒီနှစ်ကတော့လုံးဝ vlog မရိုက်ပဲနဲ့ပေါ့ပေါ့ပါပါပဲသွားမယ်ဆိုပြီးတော့ကင်မရာတွေလုံးဝယူမသွားပါဘူးဖုန်းလေးနဲ့သာရိုက်ခဲ့တာဖြစ်လို့အဆင်မပြေတာများရှိရင်နည်းနည်းခွင့်လွှတ်ပေးပါဒီနှစ်ဖူကောင်းကတော့ပို့ပြီးတော့အဆင်ပြေတယ်လို့ပြောလို့ရပါတယ်ဘာလို့ဆိုတော့စပွဲကုန်းကြီးလည်းအများကြီးရှိသလိုအောက်မှာလည်းထိုင်စားလို့ရတယ်ပေါ့နော်ဝင်းမြင့်မှာထိုင်စားလို့ရတယ်ပြီးလို့ရှိရင်စားတောက်တွေရလေဒီနှစ်ပို့ဆုံးတယ်ချာစပွဲနဲ့ဝါတာဘုံကတော့ခွဲလို့မရတာဖြစ်တဲ့ဒီနှစ်လည်းပဲစပွဲကပါဝင်သေးပါဘူးမနတို့ရိုက်ပြီးတော့မဟုတ်ဝန်ထမ်းလေးချောလို့ပါ surprise ကြိုက်တဲ့လူကတော့ဒီပွဲသာသွားလုံးဝ free ကြိုက်တယ်လို့သာI'm not afraid to die.
ညနေသာစားချိန်ရောက်လာပြီဆိုရင်နော်ဝါတာပုံးရဲ့ထုံးစံအတိုင်းနေရာတွေကိုမရှိတော့တာပါဒါပေမဲ့လေယခုဒီနှစ်လောက်တဲ့နေရာကတော့အောက်မှာစားလို့ရဖြစ်တယ်တော့အရင်မိုက်တယ်ကိုလိုဗလာမရှိစားမရှိပဲနဲ့ခြင်သွားပြီးပါသွားလုပ်နေမှန်လားခုနစပရိုက်ကပဲလေအရင်ချောတယ်မလား지금부터 여러분의 소중한 30분은 헛되이 쓰지 않도록 제가 아주 멋지고 뜨거운 30분 만들어 드리도록 하겠습니다. 그럼 바로 정말로 어울리게 멋있고 합창 맞습니다. 제가 자리에 앉으면 노려주세요. 가보겠습니다. 이번에 저의 두 번째 솔로 앨범의 수록곡 물총을 빵! 쏘시길 바라겠습니다. 네, 넌 날 보며 들려드릴게요. 노래주세요.
already knew that you guys were coming. So please say what's up to Korean fans, Randall. Randall. It's incredible. This is the craziest thing I've ever seen in my life.
안녕하세요. 안녕하세요. 차은우라고 합니다. 재밌게 준비 좀 되셨나요? 네! 준비 좀비 됐어요? 네! 제가 스프라이트 지금 무대 활동을 하고 있어요. 거기 나오는 슬로건이 있는데 제가 스테이하면 투를 외쳐주시면 좋을 것 같아요. 할 수 있어요? 해볼게요. 자, 스테이!
ါဒပုံကိုကြည့်ရှိပေးတော့အားလုံးကျေးဇူးတင်ပါတယ်။အရင်နှစ်ကဝါဒပုံကြီးကြည့်ကြရင်နော်ကျွန်တော် YouTube Channel တွေက playlist ထဲမှာ South Korea Festival ဆိုတဲ့ playlist ရှိပါတယ်။အဲ့ဒီထဲမှာတော်ရောက်ကြည့်ရှုနိုင်ပါတယ်။အားလုံးပဲတတ်တာ